ကျွန်တော်အိမ်မက်တွေကိုရဲရဲကြီးမက်ဖို့အတွက်ခွန်အားတွေရခဲ့တာမိန်းကလေးတယောက်ကြောင့်ပါဒီလိုဘဝမျိုးပဲရနေရဲ့လက်တွေကိုတေတဲ့ထိတွဲထားမယ်ဆိုတာနှင်းရှုံထားပုံမြင်အိမ်မက်စမ်းနေလက်တွေရင်နေယုံစားဖို့ခက်ခဲပကတနာမဲ့ဘဝတွေတစ်ခုမှမငယ်ပဲဝင်လာခဲ့သူမင်းတွက်ဒီမှာကိုချစ်တယ်ကိုလက်ထက်တယ်ဆရာကျွန်မအခုလေးကျွန်မသာဆိုတာမင်းဘက်ကရှိုးသားလေဆိုရင်မင်းဒီလောကနဲ့ခုချင်ချင်းထွက်မင်းယောက်ျားတယောက်နေနဲ့ငါလုံးဝခွင့်မပြုနိုင်တော့ဘူးကွာမင်းတို့ကစာချုပ်စာကမ်းနဲ့လက်ထပ်ထားရတယ်နင်းနဲ့ငါရဲ့ဆက်ဖက်ဒီနေ့ပြေးပြီနင်းရဲ့ဆက်လာပြီလားဟာအဲ့လိုမျိုးရဆက်တက်အောင်နင်းနဲ့တည်ပေးခဲ့ရအေးမဲ你又死了你啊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 你นี่หลอชาจ้าမျိုးရဲ့လက်ကိုတွဲပြီးတော့ဆေးရဲရဲနဲ့မှာခုံချတာ